ထောင်ဆန်းစုကြည်စင်မမနာဝန်ကြီးဟောင်းဦးကျော်ဝင်းနဲ့ဦးစိုးဝင်းဒုတိယဝန်ကြီးဟောင်းဦးစောင်းနဲ့အော်စတြေးလျနိုင်ငံသားမစ္စတာရှောင်းတန်နယ်တို့ကိုမြန်မာနိုင်ငံအစိုးရလှုပ်ရွက်ချက်များအုပ်တွေဖြင့်ဆွဲချက်တင်ထားတဲ့အမှုအတွက်ပြန်ခေါ်သက်သေဒုတိယရဲမှူးကြီးတဦးအားဆက်ဆေးခဲ့တယ်လို့အမှုနယ်ပတ်သက်ရေးထွက်ပေါ်လာတဲ့သတင်းများအရသိရပါတယ်ဇွန်30ရက်နေ့ကနေပြည်တော်ချုပ်ထောင်ရှိထူတရားရုံးတွင်မြန်မာနိုင်ငံအစိုးရလိုအပ်ချက်များအုပ်ရေပုံမှ3တက်ကားငယ်ဖြင့်တရားစွဲဆိုခြင်းခံထားရတဲ့အတိုင်ပင်ခံပုဂ္ဂိုလ်အောင်ဒေါ်ဆန်းစုကြည်စီမံဘဏ္ဍာဝန်ကြီးအောင်ဦးကျော်ဝင်းဒုတိယဝန်ကြီးအောင်ဦးစက်အောင်နဲ့ဩစတြေးလျနိုင်ငံသားမစ္စတာရှောင်းတာနေရိုကိုရုံးထုတ်ဆက်ဆေးခဲ့လို့သိရပါတယ်။အထက်မှာမှုနဲ့ဩစတြေးလျနိုင်ငံသားမစ္စတာရှောင်းတာနေရိုမူရင်းဆွဲဆိုထားတဲ့မြန်မာနိုင်ငံအစိုးရလိုအပ်ချက်များအုပ်ရေပုံမှ3တက်ကားငယ်ဖြင့်ဆွဲချက်တင်ထားပြီးဒေါ်ဆန်းစုကြည်နေဝန်ကြီးအောင်3အားပုံမှာ3တက်ခငယ်မြန်ဆောင်ကိုဖြစ်ဆွဲချက်တင်ထားကြောင်းလာမယုံချင်းနေစစ်စင်းရန်ကြံစီသောပြန်ဟောတက်တဲ့တူဟာစစ်စင်းပြီဖြစ်ကြောင်းသိရပါတယ်။တောင်ဆန်းစုကြည်စမမနာဝင်ချင်းအောင်ဦးကျော်ဝင်းနဲ့ဦးစိုးဝင်းဒုတိယဝင်ချင်းအောင်ဦးစက်အောင်နဲ့အော်စတြေးလျနိုင်ငံသားမစ္စတာရှောင်းတာနေတို့ကိုရဲမှုအောင်မျိုးလင်ကတရားလိုပြုလို့ရမြန်မာနိုင်ငံအစိုးရလိုအပ်ချက်များအုပ်ဝင်ပုံမှာ3တက်ခငယ်ဖြင့်တရားဆွဲဆိုထားခြင်းဖြစ်ပြီးပုံမှာ3တက်ခငယ်မြန်ဆောင်ကိုသည်အားပေးကူညီမှုဖြစ်ကြောင်းသိရပါတယ်။မြန်မာနိုင်ငံအစိုးရလိုအပ်ချက်များအုပ်ဝင်ပုံမှာ3တက်ခငယ်ဖြင့်တရားဆွဲဆိုခြင်းခံထားရတဲ့တောင်ဆန်းစုကြည်စီမံဘဏ္ဍာဝန်ကြီးအောင်ဦးကျော်ဝင်းနဲ့ဦးစိုးဝင်းဒုတိယဝန်ကြီးအောင်ဦးစက်အောင်နဲ့ဩစတြေးလျနိုင်ငံသားမစ္စတာရှောင်းတာနေတို့ကိုဇူလိုင်9ရက်တွင်ထပ်မံရုံးထုတ်ဆစ်စင်းရန်ချိန်ဆထားကြောင်းသိရပါတယ်။